ဥပဒေစည်းမျဉ်းမူဝါဒနဲ့ဆိုင်တဲ့မေးခွန်းဖြစ်ပါတယ်။ကျွန်တော်တို့အပိုင်းကတော့ကျွန်တော်တို့လုပ်နေတာဒီဝါရဒီနှစ်ပိုင်းကျွန်တော်တွေ့ပါလိမ့်မယ်။စီမံခန့်ခွဲမှုစည်းရောက်ခံပြီးကျွန်တော်တို့ကကျွန်တော်တို့ရပ်နေရတဲ့ဖွယ်စည်းဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကဒီဖွယ်စည်းကိုဘလို့ယူဆမလဲဆိုတာကျွန်တော်ပြန်ပြပါ။အားကြောင့်ဒီငွေငွေဝန်ဆောင်ဖို့ကျွန်တော်ငွေမလေးပါ။ကျွန်တော်တို့ပြင်ငွေစီကျွန်တော်တို့သုံးဖို့မပေါ့။နိုင်ငံတော်အတွက်နဲ့ပြည်သူအတွက်ပဲဖြစ်တဲ့အတွက်အခွန်ဆောင်ဖို့လည်းကျွန်တော်တို့အများအားဆောင်ဖို့အသင့်ပါ။ကျွန်တော်တို့မှာလုပ်ငန်းတွေရှိပါ။ဒါရခိုင်နှုန်းကမရတာကနေလွှဲပြောင်းခဲ့တဲ့ဆိုင်ငန်းခါရနာလေးအဆောက်အဦငန်းရတာရှိပါ။ဒါလေးပေါ်မှာအခွန်ပေးဆောင်မယ်ဆိုရင်ကျွန်တော်တို့မလာတာခက်ကလည်းဒါတွေကိုပြေဆောင်ခဲ့တဲ့ကျွန်တော်တို့မှာတာရကရှိပါ။ဒါကြောင့်ကျွန်တော်တင်ပြခြင်းနဲ့ညီလေးရဲ့မိခွန်းရဲ့အဖြစ်ကိုကျွန်တော်ပြောရင်ဒါဒီအထက်ကျွန်တော်တို့တဲ့ဒီတဲ့အဖွဲ့အစည်းတွေကသုံးသပ်ပါလိမ့်မယ်။ညီလေးပြောသလိုဒီလွတ်တော်မှာလည်းရှင်းထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကပြေဆောင်ရန်လိုအပ်ပါတယ်ဆိုရင်ဝေယာဒီဒီအများရန်ပြေဆောင်မှုအသင့်ပါပဲလို့ကျွန်တော်တင်ပြတယ်။ကျေးဇူးတင်ပါတယ်ဒီအစိုးရကသူတော်သားတွေကားကုန်တွေအရှုံးပေါ်နေလို့မရနိုင်ပါဘူး။ဒါပေမဲ့ကျွန်တော်တို့ရဲ့ကားတွေကိုအရေးကြီးမှားနေပဲတတ်မှတ်မယ်ဆိုရင်တော့အစပိုင်း၃နှစ်လောက်မှာကျွန်တော်တို့အရှုံးပေါ်ရပါလိမ့်မယ်။ဘာကြောင့်လဲဆိုကျွန်တော်တို့ကမှားနေတယ်အရေးကြီးချင်တာပေါ့။ပြည်သူလူထုရှိရတဲ့တိုးမကောင်းချင်မှားနေပြီမှလည်းအရေးကြီးချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီအခြေအနေတစ်ခုကိုကျွန်တော်တို့ရုံးကန်ရမှာဖြစ်ပါတယ်။ဒီဝင်ပြေးဆောင်မှုလိုတယ်မလိုဘူးဆိုတာကိုဒါကျွန်တော်တို့လက်ရှိတည်ဆဲမှုတွေရအဆုံးပြပေးပန်းမှုရှိတဲ့လူတွေကကျွန်တော်တို့လွှဲကြားရေးလိုက်တာကိုအသင့်ပါ။ဒါကြောင့်ဝေယာဒီအေဒီဝင်ငွေလို့ကျွန်တော်မပြောပါဘူး။စီမံခန့်ခွဲမှုဈေးပဲကောက်ခံတာပါ။ဒါကြောင့်ကျွန်တော်တို့ရဲ့လက်ရှိဆောင်ရွက်မှုအပေါ်မှာတာဝန်ရှိတဲ့အဖွဲ့အစည်းတွေပြန်သုံးသပ်ပြီးတော့ဆောင်ဖို့လိုအပ်တယ်လို့ကျွန်တော်တို့ကသတ်မှတ်ပေးလိုက်ရင်ကျွန်တော်တို့ဆောင်ဖို့ဆက်လက်လုပ်သွားမှာဖြစ်ပါ